ไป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 เช็คกุ้งลงกันเลยเลยอ๋อจ้าล่ะพี่ก็ได้ทําพี่อ่ะเนี่ยแล้วถ้าเนี่ยกูมากูมาฟรีอ่ะกูมาทายฟรีอ่ะลงอ่ะตะชิเนี่ยลงอ่ะทายฟรีอ่ะอ๋อก้วยเนี่ยอ่ะแต่ไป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  นี่ดาดอนี่ลงกันซ่อมเนี่ยเลยเดี๋ยวหอบดิอ่ะสรุปเช่นนี้ซีเซมมาฮารุเปียวชาแมซีเซมมาวะเนาะนี่อะคือไม่ต้องเชียร์หาวเนี่ยเจ๊อ่ะเอโอเคเอางานนี้มาเซอร์ไพรส์ไตล์คุณซีเซนชีเอทีมเซอร์ไพรส์ไม่ใจกูล่ะไม่ใจเซอร์ไพรส์ไปได้มาเนี่ยลงว่าเอาอะไรมาขนาดนี้งารุซีเซมมาไม่ต้องเอาแบบนั้นซ่อมจีล่ะโอเคโอเคไม่ต้องเอาล่ะมาเลยซ่อมจีมั้ยโอเคนี่งารุซีเซนนี่มาวะเนี่ยดูเปียวโหดแค่ขอทายอาร์
你要不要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 你要啊，你们那样嘞，台戏嘛嘞，阿姑的新年嘞拿好嘞不？那新年叫你嘞表态，那不要大家应该先批的阿姑是啊，你们只亏那不得不要，叔叔姐呢，叫阿里，你还是路配过来的吧 ？OK 吧 ？OK， 好，第二个好吗？新年我哭的了，你们哪样呢？人家在的，新年的话，人家在我那嘛飞啊，也买呗。啊，你们没给，不然嘛我到底你来的钱嘛，我明年的明年我单笔包来哇。啊，把这说，因为啊，营养是变来的，这个部分好，或者侬话膨胀比较快，侬话 hairstyle 哦，滴会带啥个膨胀哦？比如的，可能外嘛 MTV 会有一点钱嘛的，一样 fine 啦的，哎啦，不露脚比较来比较多来不咯？伊啥个就侬在讲的 hairstyle。好，这边啊，好，这边就侬滴COVID 的话，不偏见的，就侬有破下进来，侬滴个就侬好啊。飘飘等等，你啊，第一次没比，就那过个年前的路途，你这边做因不安的咯，身边啊呢，路线呢也加哟，不过啊，可以呢不得的下来嘞，路线也是啊呢，就那都来的。哦 ，OK。因为过边嘛，加了把说，我这边吃生意吧，等于多一点咯。第二呢，第二路线呢，现在各地去咯。好的好的 ，OK， 你不要进来咯。OK， 不要你也别忘，接着就来。也好来咯，不然我实在就没必要来的。OK， 好。แต่เช่นคุยจบไปที่เว็บอยู่ลูกพี่ดาราที่จะเป็นสายถามว่าสายอะไรคุณนายเป็นตัวลูกกูมาลูกเช่นเนี่ยสิ่งการชีพดาราครับลูกเช่นเนี่ยสิ่งการชีพดาราจะเอาที่คุยแปลไม่ชี้กันเนี่ยลูกเช่นอ่ะแต่เมื่อตัวเนี่ยเล็บปากเลยพี่ว่ากูเนเน่ชีลาเลยกูไปกับพี่ดาราไม่รู้เลยอ่ะคุยเนี่ยพัฒนาลูกเสียชีวิตแต่ขาดเลยรู้เลยโอเคโอเคแล้วคุณที่เช่นอ่ะวันนู้คุณเชิงมาคุยทุนอะไรเดี๋ยวส่วนยังเช่นอะไรจริงพี่เดี๋ยววันนู้วันพี่ที่ลูกกาลายมาคุณนู้นถ้าคัดแค่นี้จ่ายเชิงจะเดเนี่ยวันนั้นดูอาเบอาเจสีดูคุยมือถือลาบุ้งยองเล่นเนี่ยเจ้าอะกูเนี่ยดีใช่ไหมอะคุยถือลาเลยค่ะมากูจะบลูมิวสระเกลูกแค่ไหนไปนี่สิเลยกูเฮ้ยได้ดีจะเช็คตัวยาวไปปะแต่เช่นวันที่คุยเอฟบังไอจีทูเมสโรประมาณต้องเซ็นอะไรวันที่กาลามาโอ้กูเลยปีดูเลยอะปีดูไปโรกูกูเลยเล่นเซ็นมาปีอะไรสิเลยโรชาลุยเนี่ยวันที่อยู่อายุใช่ปีโรเนาะลุงยูน้าทำโมดูแต่กูดูกายว่าในมามาลาสโรเราจะน่าตุยอะไรวันนั้นทำไมเลยจนว่ากระดิ่งไปละติดยานี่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 วิจารว่าออนไลน์มาไปยังไงลูกยาไปแม่เลยจนว่านี่เนี่ยที่ลูกมีซีดีลีทบีเราบริจาคกูปีใหม่ว่าเกี่ยวกับน้าคุยใจทบีไม่ยาเลยแล้วมาทบีว่าดาราทบีไรดอมเลยส่วนสิ่งนี้ไปเราเคยเราเนาะอ๋อโอเคครับโอเคครับว่าเปลี่ยวละเปลี่ยวนะที่กูว่าประตูแล้วอาจีกว่าแล้วว่ากูยังอยากไปคุยเลยอ่ะถ้าจะเช่นเรื่องอะไรน้องกุยอ่ะแพนดิชอยู่บ่เขาจะรอดีเลยจะรอดีเลยบางทีกูจีเนี่ยหรือไม่ดีมาสุดโอเคโอเคอ่ะดีเลยกูไม่เสียไปบ้างจะเช่นโอเคจังหวะนั้นเนี่ยจีจีจะไปจังหวะเราแต่เช่นดีอ่ะบ่เนาะนับว่า mixing เราดีแต่ชาดีแต่ในปัจจัยเราดีกว่าเราไปดีกว่ายังคุยได้บ้างจังหวะแต่เช่นงาบดีได้นับว่า mixing คนนับว่าเราไปทำอยู่มาสักระยะเราจะนัดคุยเราไปทำไปโอเคโอเคแล้วดีคุยเรื่องมางาบดีทำเราเป็นเช่นนี้กูอ๋อจังหวะdon't do that ตัวเช่นเราต้องเนี่ยสเนฟฟี่จังหวะสุดาเช่นเราไปลูซตัวเช่นเราก็ไปเยอะไปเยอะขากาตีงาบบุ๋นไองาบบุ๋นจังหวะดีนะที่พี่ออมมันจังหวะกูเองคุยทั่วทั้งเลยคุยเรื่องมาบ่เนาะดีบริยมเลยออนไลน์มา release แล้วทั้งเลยหายอภิญดีคุยเรื่องมาอัดเสร็จจังหวะดีหายไปเพียบตัวจังหวะเปลี่ยนจีไรเราอัดเพียบเลยโอเค
ဟုတ်ကဲ့ပါဟုတ်ဒီရဲမှာလည်းခုနဟိုအကိုပြောရတယ်ဆို Don't do that တခြင်းအောင်ပေါ့နော်ဒါစာသားတွေကတော့ကိုရင်းရအောင်ပေါ့နော်စာသားတွေရမ်းမိုက်တာတော့နောက်ပြီးဒီ music style ကလည်းအရင်မိုက်တယ်ပေါ့နော်ဟိုလုံးဝသူ့သွားတဲ့ပုံစံအနေမြင့်တက်ကြတယ်တော်တော်လေးဆွဲခေါ်သွားနိုင်တယ်ပေါ့နော်ထောင်းတဲ့ချိန်မှာဆိုအကိုဒီတခြင်းလေးရောကိုရင်းရအောင်ရဲ့ဒီတခြင်းစာသားလေးထွက်လာချိန်မှာအကိုဘယ်လိုမျိုးလေးစဉ်းစားမိလဲဖန်တီးဒီတခြင်းကကျွန်တော်ထူးကြတယ်3-4လောက်ပဲလက်ရတယ်ကျွန်တော်ပထမဆုံးစတီးပြီးတဲ့ပုံစံအရင်ဆုံးကိုရင်းရအောင် garage man နဲ့ဒီထားကလေကျွန်တော်သူဆိုထားလေပေးတယ်ပေါ့နော်အဲ့ဒါကိုကျွန်တော်ပြန်တီးတယ်အဲ့တခါမှသူအဆင်ပြေအဆင်ပြေလို့မပြေလို့ဖြစ်နေပါဘောနော်အားလဲနာနေပါဘောနော်ပြောရမှာတမန်မင်းကတော့မပြေဘူးဘောနော်ဒါမဲ့လေဩသူအဆင်ပြေသွားထားတာပြီးတော့မှအဲဟောဒါမျိုးလေးပြောင်းတီးရအောင်ဆိုထပ်တီးရဲ့အားလဲအဆင်မပြေဘူးအဲ့ဒါနောက်ဆုံးကြမှာကျွန်တော်ဂီတာလေးနဲ့အဲဒီအဲတီးတီးထားတဲ့သူဆိုထားတဲ့ဟာလေးနဲ့live ဖြစ်တဲ့ပုံစံလေးကိုပြန်တီးပြီးတော့ကျွန်တော်ကိုရဲအောင်ကြိုက်တဲ့ move ပဲဘောနော်ကျွန်တော်လည်းအဲ့လို music style တွေကြိုက်တဲ့ move ဖြစ်တဲ့အတွက်ကြောင့်လို့အဲတီးတာခဏလေးနဲ့အဲ့နောက်ဆုံးကခဏလေးပဲအရှိဟာတွေကအကြာကြီးအချိန်ယူပြီးတီးခဲ့တာဒါပေမဲ့နောက်ဆုံးထားပါတော့နိုင်ဝတ်တနိုင်လောက်တွင်းမှာတီးလိုက်တဲ့ဟာကိုသဘောကျပြီးတော့တုံးပြစ်သွားတာပေါ့နော်ဟုတ်ဟုတ်ဟုတ်ကဲ့အများကြီးဒီလိုတခြင်းကောင်းတစ်ခုဖြတ်လာဖို့အတွက်ပေါ့နော်အများကြီးတွေဖြတ်ကျော်ခဲ့ရအောင်ရှိပါစိတ်တန်းကြဖို့ပေါ့ဟုတ်အချိန်ကြာကြီးယူခဲ့တာလည်းပါတယ်အဲ့ဒါကြောင့်ဒီခွေကလုံးဝကျန်တဲ့ပုံစံနဲ့ဒီကာဗာစာကျွန်တော်ကြည့်လိုက်ချိန်မှာအရင်ကြိုက်တယ်ဘာလို့ဒီအနောက်မှာဒီတခြင်းနာမည်ကိုလုပ်ထားတဲ့ဒီဒီဇိုင်းဒီအိုင်ဒီယာလေးရောဟိုဟာကိုရဲ့ရော idea ပဲလားဘယ်သူ idea လေးလို့ဒီကျွန်တော်နဲ့ကျွန်တော်ဒီဇိုင်းနာပေါ့နော်ကျွန်တော်ဒီဇိုင်းနာဆိုတော့ကျွန်တော်တို့ Yinong G3 ဆိုတဲ့အဖွဲ့ရှိတယ်အဲ့ဖွဲ့လေးကဒီ James ဆိုတဲ့တယောက်ကကျွန်တော်လည်း G3 လေးခေါ်တာလည်းတူပါပဲအဲ့တော့အခုရှင်းမဆိုတော့ဘူးဒီဇိုင်းဆွဲတယ်ဟုတ်ကျွန်တော်ဒီဇိုင်းလုပ်တော့သူနဲ့တိုင်ပင်တယ်တိုင်ပင်တယ်သူနဲ့လည်းလွယ်ရန်ဖြစ်ရရန်ဖြစ်တယ်နောက်ဆုံးတော့အဲ့လိုဖြစ်သွားတယ်ရန်ဖြစ်ရတယ်ဒီလိုကဒီလိုကဘယ်နေရာရန်ဖြစ်ခဲ့ရလဲဘယ်လိုလဲရန်ဖြစ်ရဘယ်လိုလဲရန်ဖြစ်ရโอเคป่ะဟုတ်အဲ့တော့ don't do that တခြင်းရလဲခုနပြောသလိုဟိုอ่ะ A လဲ interview လေးတခုမှဖြေထားတယ်ပေါ့ဟုတ်တယ်ညီမစိတ်တူပြီးနေရဖုန်းနေရိုက်ွယ်လိုက်တာဆိုတော့အဲ့ဒီညခန်းစားချက်လေးကိုဘယ်လိုမျိုးစဉ်းစားပြီးတခြင်းရေးပြဖို့တော့ဖြစ်သွားတယ်နည်းနည်းလေး share ပေးပါဦးအပရိတ်အပရိတ်တည်းကအကိုပြောတာကြောင့်သူတို့မကြားရသေးဘူးဆိုတော့ A ပြောတာပဲကြားရသေးတယ်ဆိုတော့ဟုတ်ဟုတ်တခြားလောက်ပဲပြပေးပါဦးအဓိကဗျာဆိုတော့သူကဖုန်းခဏခဏရိုက်ွယ်ကျွန်တော်လည်းရိုက်ွယ်မှုတယ်ကျွန်တော်လည်းရိုက်ွယ်မှုတယ်ဆိုတာအဲဆောက်ပြီးတော့သူနဲ့အဲ့လိုမျိုးဆောက်ပြီးတော့ချစ်သူဖြစ်ခါစားရတာပေါ့နော်ကျွန်တော်လည်းအဲနည်းနည်းအဲ့လိုစိတ်လိုက်မှပါရမ်းလုပ်တယ်အဲ့တော့ရမ်းဖြစ်တဲ့အချိန်မှာသူလည်းရိုက်ခွဲကျွန်တော်လည်းရိုက်ခွဲဒါပေမဲ့ကျွန်တော်ကအရန်ခံတာကျွန်တော်ဘုံကြီးခွဲတာလည်းဘုံကြီးပုံဝင်တိုင်းပြီအရန်ခံတာအဲနောက်တစ်ခေါက်တော့ဘယ်လောက်ဒေါ်လာထွက်တော့ကျွန်တော်ဘုံကြီးရိုက်ခွဲဒါပေမဲ့သူကတော့ရိုက်ခွဲနေတော့မယ်အဲ့ဒါကိုကျွန်တော်ခံစားနေတာအပြင်ရိုက်ခွဲပြီးဘုံအစ်တစ်ဒီဝယ်ဆိုတော့ပတ်စံမလိုပဲနဲ့ကုံတော့အဲ့ဒါလေးကိုထည့်ရေးပစ်တာပေါ့နော်ဟုတ်ကဲ့ပါဟုတ်ဟုတ်လုံးဝသူတခြင်းစာသားလေးရဟိုနားထောင်လိုက်တဲ့အချိန်မှာမျက်လုံးတွေမှာပေါ်လာတယ်ပေါ့နော်ဖုန်းပြောရဲ9:00နဲ့မိနစ်30အတီတာအဲ့လိုမျိုးစာသားလေးရဆက်ချက်30 9:30 30ကိုနိုင်ဆိုတော့မဟုတ်ဘူးများပါဘူး။ဟုတ်ကဲ့ပါ။အဲ့ဒီတခြင်းလေးဆိုလည်းကောင်းတယ်ပေါ့။နောက်ပြီးတော့လည်းဒီပိတ်တက်ထားရဲ့မှာရေပန်းစားနေရဆိုဒီဆေးလေးဖြတ်လိုက်ပြီးနောက်ပြီးတော့3-4လို့ဆိုလည်းအရန်ပေါက်တယ်ပေါ့နော်။စထွက်လာတဲ့ရဟိုပြန်တင်လာရအောင်ချက်ချင်းတွေ့ရတယ်။သူတို့ရေအရန်ကြိုက်တော့လေဟုတ်။အဲ့ဒီအပေါ်မှာကိုဘယ်လိုခံစားရလဲကိုတခြင်းလေးတွေ။အဲ့ကျွန်တော်ဆေးလေးဖြတ်လိုက်ပြီးဟာကြတော့ဟုတ်ကျွန်တော်ပေးရတဲ့ပေါ့နော်ကျွန်တော်မှဒီသချင်းရှိနေတယ်ဆိုတော့တို့သိတယ်တော်တော်ကြာနေပြီအဲ့တော့ကျွန်တော် Instagram မှာလည်းကျွန်တော် phone နဲ့တီးထားပြီးအကျန်းသွင်းထားတဲ့ဟာကိုတင်ထားအဲ့လိုမျိုးအဲ3-4နှစ်လောက်ရှိနေပြီသချင်းကလည်း9-10လောက်ရှိပြီတင်တယ်5-6နှစ်လောက်ရှိတယ်ကျွန်တော်ကြီးကအဲ့သချင်းလည်းအဲ့လိုပဲအဲ့ကြာနေပြီ9-10ဆိုတော့ကြာနေတော့ခဏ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 တီးတယ်ကျွန်တော်အဓိကပြဿနာကတီးတာခဏခဏတီးတာစိတ်တန်းကြောင်အဲခဏခဏတီးရအဲ့တော့ကျွန်တော်ဒဏ်ကိုခံနိုင်တဲ့အတီးသမားတွေတဲ့ပဲကျွန်တော်တို့ကြီးလည်းခံရတယ်သူနဲ့စားတီးတော့လည်းကျွန်တော်အဲ့လိုပဲအခုအဆင်ပြေရမလားဟာကျွန်တော်မြင်တယ်ကပြောလို့ရတော့ဟာ brother စိတ်မပြေရင်ကျွန်တော်ပြောတော့အားမနာတယ်ပြောဒါပေမဲ့ကျွန်တော်အားနာတယ်ဟောဒါလိုဖြစ်နေရပြောဒါပေမဲ့နှစ်ခါလောက်ကြာသူအားမနာတော့ဟောအဆင်မပြေဘူးဟောအဲ့လိုလုံးဝရမယ်အဲ့ဒါသူ3ကတီးလိုက်အဲ့လိုပဲဆက်လေးဖြတ်လိုက်ပြီဆိုလဲအဲဆက်ထိုင်တီးရအဲဆက်ကြရင်ဟာတတတီးနေရတတတီးရတတတီးရတတတော့လဲလို့ချိန်ဖန်များဆိုတော့ဒီတရားကျွန်တော်ကဒါမျိုးဖြစ်တယ်ဒီတရားကတော်ပြီးအောင်ငါမတီးတော့ဘူးနောက်တစ်ယောက်ပြောတာနောက်တစ်ယောက်သားပြောညထက်ရင်ဒါလေးလုပ်ပါဆိုတော့နောက်ဆုံးကြတော့ညထက်တီးလိုက်တာတော့တခါတည်းနဲ့အဆင်ပြေသွားတယ်ပေါ့နော်ကျွန်တော်လည်းခွေထုတ်ခံနီးလဲပါတယ်ပြီးတော့ကျွန်တော်လည်းအဲ့ vibe ကိုခြိုက်ကြနေဒါဆက်လေးဖြတ်လိုက်ပြီအဲတပိုင်းပေါ့နော်3-4ရကြတော့3-4ရကြတော့အအရှိမဘာဖြစ်ခဲ့လဲကျွန်တော်မသိဘူးအဲနောက်ဆုံးကျွန်တော်ကြီးရပါဘူးနောက်ဆုံးတကယ်ဟုတ်တယ်ဟုတ်တယ်အရှိမရှိခဲ့လေဆလန်အရှိမဆလန်ရှိတယ်ဆလန်ကကျွန်တော်3-4ရဲ့ဒီ chorus မှာ chorus အပိုင်းမှာဗျာရွှေကုံဖျားအတူတူသွားပါညာအဲ့ဒါလေးကကျွန်တော်ရေးထားတာမဟုတ်ဘူးအဲ့ဒါညာထက်ရေးတာကျွန်တော်အတီးသမားညာထက်ရေးထားတာသူ့တချင်းအဲ့ဒါသူရေးထားတာကကောင်မလေးနဲ့အားလက်ရက်မှာလို့လျှောက်လည်မဲ့ကြောင်းသူရေးထားတာကျွန်တော် chorus ကိုခိုက်သွားခိုက်သွားရတော့ကျွန်တော်ကောင်မလေးနဲ့ကျွန်တော်အဲ့လိုမျိုးအားလက်ရက်မှာလျှောက်လည်ကြောင်းကျွန်တော်ကရေးချင်တာရေးချင်တော့ကျွန်တော်အဲ့ chorus လေးယူလိုက်တယ်ယူပြီးတော့
ကျွန်တော် varsity ရေးဖို့လုပ်နေတဲ့အချိန်မှာကျွန်တော်ကောင်းပါနေတဲ့အချိန်မှာရံဖြစ်ပြန်သွား။ရံနေပြီးတော့တချင်းချင်းကကျောင်းသွား။ကျောင်းသွားတော့ဟိုဒီလေးမှာလျှောက်သွားမဲ့အကြောင်းများလာနေပြီးတော့ငါတည်းဟိုတည်းအယူလိုပဲလျှောက်သွားခြင်းနေတယ်။လင်ကတော့ဒါလို့လုတ်တယ်ဟုတ်ခံအကြီးလေးကြီးခံစားပြီးတော့အဲအဲ့လိုလုံးလိုက်တယ်။အဲ့ဒါတည်းအသေးကွဲတချင်းဖြစ်သွားတယ်။ဖြစ်သွားပြီးတော့အာမောင်ရွှေတီးတာပဲ။တီးပြီးတော့မှဟာကိုနေဝင်းလို့နဲ့ကိုနေဝင်းလို့နဲ့ဟိုလုံးမယ်လို့ပြောထားတာ။ကိုနေဝင်းနဲ့ကိုဖြိုးလေးတို့ကျွန်တော်ပြောထားတာလည်းရှိတယ်ပြီးတော့အခွေထဲမှာအတင့်တော်ဆုံးတို့နဲ့ဟို live pack နေမယ်လို့ကျွန်တော်ထင်တဲ့ချင်းအဲ့တချင်းဖြစ်တဲ့အတွက်အဲ့လိုဖန်ပြီးလိုက်တာပေါ့နော်။ဟုတ်။အော်ဟုတ်။ပြီးတော့ဒီအဲ online မှာပေါ့နော်ဒီ comment မှာတွေ့တာကျွန်တော်ကဘာလို့တွေ့ရလို့ဆိုတော့အဲ့လိုကိုရဲရအောင်ပေါ့နော်အရင်တချင်းနေပုံစံနဲ့မတူတော့ဘူးပေါ့။နည်းနည်းလူကြီးဆန်လာလို့လားမသိဘူး။နည်းနည်းရင့်ကျက်သွားတာ။အဲ့ဒါကျွန်တော်လည်းခံစားမိရပေါ့နော်။ဘာလို့ဆိုတော့အရင်တချင်းဆိုတဲ့ပုံစံနဲ့အခုဆိုတဲ့ပုံစံနဲ့ရတယ်လုံးဝပြောင်းသွားတယ်ပြောင်းသွားတာ။အဲ့ဒါရောဒီအသက်ရွယ်ကြောင့်မူကပြောင်းသွားတာ။ဒါမှမဟုတ်အဲ့လိုခံစားချက်ကပြောင်းသွားတာ။အဲ့ဒါကူလုံးဝထိတ်ဆက်အသက်ရွယ်ကြောင့်ခံစားချက်ကပြောင်းသွားပြောင်းသွားတချင်းတွေကပြောင်းသွားတယ်ပဲ။ပြီးတော့ဟိုငငယ်လုံးကလို့မဟုတ်တော့တာကအရာရာငငယ်လုံးကငငယ်လုံးကလို့မဟုတ်တော့ငငယ်လုံးကဆိုအဲကျွန်တော်လောက်ရတဲ့လောက်ကကျွန်တော်ចောင်းသွားရတယ်တက်ကတူသွားရတာတလန်လုံးကျွန်တော်နှစ်ချက်တက်ထားတယ်ပြန်လည်းနှစ်ချက်တက်ထားတယ်ចောင်းမှလည်းနှစ်ချက်တက်ထားတယ်အဲ့တော့ကျွန်တော်ရဲ့တနေ့တာလုံးဝဒါရွယ်စားရတော့လုံးမမရောက်ဘူးเนาะအဲ့ဒါတချင်းပဲလုံးဝတနေ့တာလုံးကဒီတချင်းတချင်းကဒါနဲ့ပဲပြီးတော့အိမ်မှာအဆင်ပြေခြင်းမပြေခြင်းဆိုတော့မသိဘူးကျွန်တော်လည်းတာဝန်မယူနိုင်ဘူးလေကျွန်တော်လည်းဘာမှမလုပ်ပေးနိုင်ဘူးအဲ့တော့ကျွန်တော်ဒီចောင်းသွားတယ်ចောင်းမတက်ရင်လည်းတကယ်ချင်းနေရင်သွားရင်တချင်းလုပ်တယ်ပြန်လာရတော့ကျွန်တော်ရဲ့နေထိုင်မှုပုံစံနဲ့ fresh ဖြစ်တယ်ဗျာဒီလားဘာမှစိတ်ထဲမှာမဖြစ်ဘူးအသက်ကြီးတာတော့မရဘူးဗျဘေးကပေးတဲ့ဟာလည်းရှိပဲကိုကိုယ်တိုင်ကလည်းငါအနေနဲ့တော့ဒါလေးတော့ခေါင်းနဲ့ထည့်စဉ်းစားသင့်ပြီဆိုတာကအများကြီးဝင်လာတော့အဲ့လိုကြီးဖြစ်သွားတော့เนาะအဲ့တော့အဲ့ဒါနဲ့ပတ်သက်တဲ့ရလက်ကအခွေလေးကတချင်းနေပေါ့အဲ့လိုမျိုးအသက်ကြီးသွားတာဟိုကဟိုရှင်းကြပါလားရှင်းကြသွားတာဟောအကျွေးကရင်းကြသွားပါတော့အဲ့လိုပေါ့ဒါမှလည်းမိုက်ပါတယ်အရင်အကုန်လုံးလည်းအခုဆိုရင်ဒီ online ဟောမှာတင်နေတာလုံးဝအားပေးကြတယ်အခုဆိုလည်းဒီ album ကလုံးဝရောင်းကောင်းတဲ့ album ဖြစ်သွားပြီပေါ့เนาะအဲ့တော့လည်းတကယ်ပြည်သက်တွေကအခုဆိုကိုအခွေနားထောင်အခုတချင်းနေနားထောင်ပြီသူတို့စောင့်ရကြိုးနဲ့တယ်လို့လည်းထင်နေပါပါအကုန်လုံးအကုန်လုံးပေါ့เนาะပြီးတော့နောက်တစ်ခုကကြတော့ဒါကတော့ကျွန်တော်ယုံတာပေါ့เนาะသူကမတက်တော့ကောင်းကောင်းမမြင်နိုင်ဘူးတချင်းကို तू နားထောင်ပြီးတော့ तू ဘာပြောလဲဆိုတော့ကျွန်တော်ဟုတ်အဲ့ဒီကလူတယောက်ကတော်တော်ဆိုးလာတော့တော့အဲ့ဘောကခံစားလိုက်တာသူ့ဘောကြီးကတော်တော်ကြီးဆိုးလာတယ်လောကွာပြီးတော့လူဖိတ်ကူးတွေရောဘာရောဘာမှဖြစ်လာတော့သူကလောကသူ့ဘောကတုံညာဖြစ်နေပါတော့အဲ့လိုတော်ပဲလေအဲ့တော်မင်းတကယ်အဲ့လောကဒီကကိုစိတ်ကူလာတာမဟုတ်အဲ့ဒါစိတ်ကူပြီးတော့ပဲရေးထားလာတော့တကယ်ဖြစ်နေတာဘာမှလုံးလို့မရတဲ့ဆုံးအဲ့တချင်းရေးလိုက်တာဟောဘာမှလုံးစရာမရှိတော့ဘူးအဲ့ကြောင့်အဲ့ကြောင့်အချင်းရေးလိုက်တာဘာလို့အဲ့တချင်းတွေကအဲ့လူတယောက်အကြောင်းကလောကလေတကယ်တော်ပြင်းထန်တယ်နော်သူ့စိတ်ခံစားတဲ့ကလေအဲ့ဒီတချင်းเนี่ยหนูเนี่ยဝင်ခန်းစားကြည့်ပါတော့တော့အရင်သူ့ဘာမှထွက်ပေါက်ဆိုတာမရှိဘူးလုံးဝသူဒီရဲမှာပဲပိတ်နေတယ်သူကသူတွေးနေတယ်တွေးနေတယ်ပဲပိတ်နေတယ်ဆိုတော့အဲ့ဒီအခြေအနေကနေရောဘယ်လိုမျိုးအကိုရုံးထွက်နိုင်ခဲ့လဲဟုတ်အဲ့ဒါအဲ့တချင်းနေကြောင်းပါပဲကျွန်တော်အဲ့လိုစိတ်သက်ကြပြီးရောလို့ဘာမှမလုပ်ချင်တော့ဘူးဗျာဘာမှလည်းလုံးတော့ပါဘူးကွာလို့ကျွန်တော်တွေးရဒါပေမဲ့အဲ့လိုစိတ်ညစ်နေတဲ့အချိန်ကျွန်တော်တချင်းဒီခွေထဲမှာပါတဲ့တချင်းအကျန်းနေပြန်လာအောင်ရောငါ့မှာဒါရှိသေးတယ်ငါဒါရင်းဆရန်အောင်ပါဟုတ်ကဲ့ငါလုတ်ဆားလုတ်ခဲလို့ငါလက်ဆားတတ်ရအောင်မယ်ပြိတက်လက်ထည့်ထည့်ပေးရအောင်မယ်အဲ့ဒါပြီးရင်ငါဆက်ပြီးတော့မက်ဆီယာအိမ်မက်တွေအများကြီးရှိသေးတယ်ဘာလို့ငါညမှာရဲလိုက်ပါလဲဆိုတော့စိတ်နေပဲပေါ့နော်အဲ့ဒါကြောင့်လဲအခွေနာမည် GOE ဒီဖြစ်သွားတာပါဩဟုတ်ဩအဲ့ဒါ GOE ဒီကဒါကြောင့်ဖြစ်သွားတာဟုတ်ကဲ့အဲ့တော့ဒါဒီတချင်းခွေလို့ခွေတော့ဖန်ပြီးထားတဲ့အခုအနေနဲ့ဩဒီကောင်ကကိုရင်းရောင်နဲ့ဘယ်လိုရင်းညှိနှားရလဲရန်နေဘယ်လိုဖြစ်ရလဲတဲ့နှစ်ယောက်ပြောပြပေးပါဦးကျွန်တော်ကတော့ဒီတီးတဲ့ဘိုင်းကတော့အဲများတယ်ပြီးတော့ mixing နဲ့ခန္ဓာပုံနှိပါဆိုတော့အခွေရဲ့80ရာလောက်ဖြစ်တယ် mastering နဲ့လောက်တာဆိုဒီကိုတစ်ခုလုံးခြုံချင်းကျွန်တော်လောက်လိုက်တယ်60 80ရာလောက်ဖြစ်နေတယ်ဆိုတော့ဘယ်လိုပြောမလဲကျွန်တော်လည်းအမှန်တမ်းပြောရင်တော့အဲခင်ဗျာတနေ့နဲ့နဲ့ဝင်ကြလောက်ပဲရှိအောင်မယ်ဆိုတော့ဟိုလိုပေါ်လာအပေါင်းပေါင်းပြစ်တာတော့ခုနောက်ပိုင်းမှာနည်းနည်းပါသွားသွားလာလာဖြစ်တာပေါ့နော်အဲအလုပ်စားလို့တော့အလုပ်သဘောရပဲကျွန်တော်ကိုချိုင်းတဲ့ artist တယောက်ကျွန်တော်လည်းလုပ်လို့လာလုပ်တယ်အဲလိုမျိုးပေါ့နော်ဆိုတော့ဘယ်လို respect လဲထားတယ်ပြီးတော့အများကြီးလဲဘယ်လိုခေါင်းလဲကျွန်တော်တော့ဘယ်လိုတွေးလဲဆိုတော့ကျွန်တော်ခေါင်းစားလေကျွန်တော် challenge လုပ်လေကျွန်တော်ပို့ပြီးတော့ဟို level တစ်ခုထိုက်ရောက်လေဆိုကျွန်တော်တွေးရပါဆိုတော့အဲကျွန်တော်ကိုယ်တိုင်လုပ်တဲ့သချင်းတွေလည်းရှိရဆိုတော့ကိုယ်တိုင်လုပ်တာကိုကြိုက်တာကိုလုပ်တယ်အဲအဲ့ဆိုတော့လူကြိုက်ကြမကြိုက်ကျွန်တော်လုပ်လို့ရတဲ့အပိုင်းတွေရှိရဒါပေမဲ့အဲ့အရာကြီးပဲမြဲလဲမြဲလုပ်နေကျွန်တော်ပြင်းသွားနေတယ်ဆိုကိုယ့်ဘာကိုသိရတာအဲငါလုပ်တာမကြိုက်ပါလားဒီကောင်ကဘာဖြစ်လို့လဲဆိုပြီးအတွေးမတွေးပဲနဲ့ကျွန်တော်ကအဲဘယ်လိုခေါ်မလဲသူကျွန်တော်ကိုအဲသူမဟုတ်ပါဘူးတခြားအတိတ်ကကျွန်တော်စားလို့အများကြီးတယ်ဆိုတော့ဒီကောင်ကဝိုင်းတတ်တာပေါ့လေပြရလို့မျိုးစားတယ်သူကဘေးထိုင်နေစားရှိတယ်ဘေးထိုင်နေစားဟိုတိုင်ပါတယ်ဆိုတော့ကျွန်တော်လောက်ကကြတော့လို့အစားဆုံးပြီးမှနားထောင်လည်းမအစီအရေးရမယ်ကျွန်တော်လုံးနေလက်ဆာမှာဝင်နားထောင်ကိုယ့်ကားရဲ့ကျေတော့တိုင်းအဲ့လိုချိုးရည်လိုမဟုတ်ဘူးဘေးကထန်ကောင်းမကောင်းဘူးအဲ့လိုစားရပူပြီးတိုင်ပတ်တယ်နော်ဆိုတော့ဟိုအိမ်မှာနေနေပြီးတော့တချင်းကိုကြော်ရောနားထောင်ကြည့်ပါအဆင်ပြေရပြပြောအားမျိုးဆိုရင်ကျွန်တော်ပို့ပြီးတော့အဲကျွန်တော်တို့ကပူအဆင်ပြေဒါပေမဲ့ခါလေးကြတော့လည်းထိုင်ပြီးလှုပ်လိုက်တာပုံမြင်တဲ့အပိုင်းကြီးလည်းရှိရပါတော့
ဆိုတော့အဲ့လိုမျိုးရံပြည့်ရပါမျိုးတော့ကျွန်တော်လည်းမရှိဘူးစိတ်ထဲမှာကွက်သွားမှလည်းမရှိဘူးဘာလို့လဲဆိုတော့အလုံးသဘောရတယ်ဖြစ်တယ်ပြီးတော့ကိုကြိုက်တဲ့ music မှန်တယ်ပြောကျွန်တော်အကြိုက်တူတဲ့ music ပုံစံတွေလည်းဖြစ်တဲ့တော့ကြောင့်မလို့လောက်ရပို့ပြီးတော့စိတ်တိုင်းကြပြီးတော့ကိုရဲအောင်လည်းမှန်တယ်ပြောရင်ဒီအရှင်သွင်းတဲ့အပိုင်းဒီပါရီကအသေးစိတ်အလေးထားပြီးသူ့အိမ်မှာသူသွင်းလာတယ်ဆိုတော့ကျွန်တော်မင်းစဆွဲရတဲ့အချိန်မှာအရင်အားမထည့်ရဘူးတဲ့မှာအဲကျွန်တော်တို့လှုပ်ရှင်တဲ့ဟာလေးကိုနည်းနည်းလေးလှုပ်ယူရတယ်များများဖြစ်လာတယ်ဆိုတော့အဆင်ပြေတချို့ artist တွေဆိုရင်တို့ကအိမ်မှာသွင်းလာတဲ့ຢာတွေကအဲ့လိုမျိုးအရင်ချောချောငုံဖြစ်တယ်ကျွန်တော်လှုပ်ရတဲ့အချိန်မှာအရင်ဟိုဘယ်လိုပြောမလဲပင့်မဲနေဗျာပြီးရင်တို့ကတွေးထားကျွန်တော်ရှင်ရောင်းဝိုင်းအကောင့်ပြတော့တို့ကအဲ့ဒါကျွန်တော်ပြလိုက်တယ်တို့ကအဲ့မှာအဲ့လိုမျိုးဖြစ်တဲ့အပိုင်းကြီးဖြစ်တော့လေဘဝရောလောကအဆင်ပြေရပါဆိုသူကသူကိုယ်တိုင်သူ့ကိုယ်သူအားမလို့အားမရဖြစ်တဲ့လူတယောက်ဆိုတော့ဟိုဘယ်လိုလဲငါအဲ့ဒါငါမကောင်းတာငါမကောင်းတာဆိုကျွန်တော်မကောင်းတာကျွန်တော်ကောင်းနေတယ်ဒါကြောင့်အဲ့လိုမျိုးအဆင်ပြေပါတယ်ရအားလုံးအဲ့လိုလောလောပါဟုတ်ကဲ့ဟုတ်ကဲ့အခုအနေနဲ့ရောတစ်ချက်လုပ်ပြပါအောင်အခုနဲ့အဲ့လိုခင်တာလေးသိမိကြတယ်ဆိုတော့အဲ့လိုတွဲလုပ်ကြတာပေါ့အခုရဲ့ခံစားချက်လေးခါမင်းတို့ခုနကတော့ပြောပါရဲ့တော့သူကကောင်းစားတာနောက်တစ်ဆောင်လဲကြာလာရင်တော့သူလည်းနေခံစားတာသူတို့ကတော့အစည်းအဝေးပေါ်တော့အဲ့ဒါကြီးပြတ်တော့အရင်ခံစားအဆောက်မလို့ဖြစ်ပါဘူးအဆောက်မလို့အဆင်ပြေတော့ကောင်းစားတော့တာဆိုလည်းအရာတော့အခုတော့ပြီတော့လေတာဆိုသိရကျွန်တော်ကုန်းစားလိုက်ပြအောင်ဒီလောက်ပဲမရတော့ထပ်ကြတော့တာလည်းကြီးရလားပါဘာဟုတ်ငယ်တော့အဲ့လိုပါလူကြီးလို့ဆိုတော့ပုံပြပုံရဲဆောင်တော့ပြန်ပြီးပါပြရတယ်။သွားသွားနဲ့တော့ရံပြရပါတော့။ညံထက်ကြတော့ညံထက်လဲကျတော့အတီးရောရေးရောကျွန်တော်အုံစားတဲ့ထဲမှာတော့ပါတယ်ဗျာ။ဟုတ်။အဲဒါပဲသူတို့ကနည်းနည်းကြာသွားကြညံထက်ကတော့နည်းနည်းခံနိုင်တယ်။မောင်ရွှေတော့နောက်တစ်နှစ်လောက်ဆိုခံနိုင်မှာမလား။ကျေးဇူးဆောင်ကြည့်အောင်။ခံနိုင်ပါတယ်။ကျွန်တော်တို့ကတော့ပြီးတော့ဟိုကိုညာထက်တော့ပါလို့ဆိုရင်နည်းနည်းစိတ်လုံးတဲ့လူတွေလားမသိကျွန်တော်တို့ကစိတ်လုံးတဲ့လူတွေပေါ့တခြားဘက်ကအမြန်လုံးလိုက်တယ်ဆိုတော့တိတ်ပြီးတော့ feeling မရှိဘူးပြန်ပြင်ခိုင်းနဲ့ပြင်ပေးနိုင်တယ်ဘာလို့လဲဆိုတော့ကျွန်တော်စိတ်ကြီးအရင်နှိပ်ပြီးတော့ဟာငါကြိုက်သွားပြီဆိုမှပေးရမျိုးတော့မဟုတ်ဘူးကျွန်တော်ရောကိုစင်ပြင်ဆက်သွားမယ်စင်မပြေဘူးဆိုကျွန်တော်ပြန်နာပြင်ပေးရမယ်လူလေးဆိုအဲ့ဒီဘိုင်းလည်းပါတယ်လူနဲ့လုံးလုံးရတာအဲ့ဒါအစဉ်ပြန်မြန်လဲမြန်တယ်ပြီးတော့ဒီမြန်မြန်လုပ်ထားတဲ့ဟာပုံမှာဒီဟာတော့ဟဲ့အောင်ဒီလိုလေးငါဖြစ်ရင်ကောင်းမလားပြောရင်သူချက်ချင်းပြန်လုပ်ပေးနိုင်တယ်ရတယ် brother ကျွန်တော်လုပ်လိုက်မယ်ပြန်ပို့လိုက်တယ်လို့ဆိုအခုတော့ကန်နီးဒီကိုသူလုံးနေတာငါဒီတန်လေးကိုလုံးချင်တယ်ပို့လိုက်မယ်ဆိုပြီးတော့ CD ကတော့ ban နေပြီသူကတော့ပို့နေတယ်အဲ့မှာလည်းကျွန်တော်လည်းအဲ့မှာ email လမ်းပို့ပြီးတော့အဲ့ဒါအဲ့ရလေးကိုပြန်အတန်တန်ကသွင်းလိုက်မယ်ကွာသူသွင်းပြီးပို့ပေးလိုက်တယ်အဲ့ဒါကိုကျွန်တော်အတန်ဘယ်စင်ထည့်ပြီးတော့ပြန်ပို့ပြီးတော့အခွေဆိုင်မှာသူ download ဆွဲပြီးမထည့်လိုက်တယ်အဲ့ဒါကိုလည်းလုံးလားအဲ့ဒီလောက်လဲရပါနော်ဟုတ်နောက်ဆုံးဒီအခွေနဲ့ပတ်သက်ပြီးတော့ပြည်သက်ကိုဗာလေးများပြောပေးချင်တာရှိအောင်လေဟုတ်အဲ့ဒါကိုခွေကောင်းနေမိသားမှာထိုင်ပြီးတော့အများနဲ့ပြောခဲ့တာလားကောင်းနေခွေကောင်းနေကြအောင်ဟုတ်ကဲ့အဲ့ဒါကိုလည်းစိတ်ဝင်စားကြအောင်ဟုတ်တယ်ဒီကောင်းနေကြ DOAD ဘလူးဘေးဖြစ်သွားစိတ်စိတ်ပေါ့စိတ်ပေါ့စိတ်တရားကြည့်လို့စိတ်ပေါ့နော်စိတ်အကောင်လေးပေါ့ပြီးတော့စိတ်ပဲစိတ်စိတ်ဆိုတာဟိုမိုက်ပုံတွေထဲမှာတွေးကြရရှောက်စားနေစိတ်ပေါ့ဟုတ်တောင်စိတ်လို့ပြောတာဩအယိုးလေးပါကြိုးရလဲကြသွားရတော့မှသူကသူရှာနေရလိုက်ပြန်ထားနိုင်ရလေရိုးဆက်ပြီးတော့အဲ့လိုစိတ်ကအတိတ်ပဲကတော့ကျွန်တော်အဲ့ဒါကစိတ်ရဲ့အတိတ်ပဲပေါ့နော်GOAD တလုံးချင်းစီကိုပြန်လိုက်မယ်လို့ဆိုရင်တော့ greatest of all time ပေါ့နော်အဲ့ဒါကကြတော့လေအခွေလေးကတချင်းနေပါလေခုနကကျွန်တော်ပြောခဲ့တယ်ဆိုတော့ကျွန်တော်စိတ်သက်ကြတယ်နားထောင်လိုက်ငါမှဒါလေးရှိနေသေးရဲ့ချင်းငါကျုံးရသေးတယ်ငါကျုံးတင်နေတယ်ဘာလို့ငါလက်လျှော့ပြီးတော့တော်ပြီကွာလို့ငါနေလိုက်မှလဲဆိုတဲ့ဟာကိုတချင်းနေပြန်နားထောင်လိုက်ကျွန်တော်အဲ့ဒီ feeling ကိုပေးတဲ့အတွက်ကျွန်တော်က GOAD ဆိုပြီးတော့ပေးထားတာပေါ့နော်ဟုတ်ကဲ့ကောင်းတယ်နော်အများလေးလုံးလေးပဲမယ်လေးပဲအများကြီးရှိတယ်အများကြီးပဲရှိဟုတ်ကဲ့အဲ့တော့နောက်ဆုံးတစ်ခုနေတာဒါပုံမူနေဆက်စုကျင်တာနော်ဒီနေ့ကညဘက်ကြီးမှာတက်လာတဲ့ဗီဒီယိုတစ်ခုရှိတယ်အေးဆက်နေတာအဲတိတိနေပြီးတော့မယ်အောင်အေးရနေပြီးတော့မှာအခုတော့ birthday surprise ဆိုပြီးတော့သူတချင်းလေးတွေစုထားတယ်မရှိမိတဲ့အခုတွေ့ရမှာကိုအခုဝဲနေပြီးတော့ဟုတ်ကဲ့ classroom မှာလာလောက်ထားတာကတော့အဲ့ဒါလည်းမင်းရမယ်အဲ့ဒါဆိုလို့ရှိရင်အေးရလေးတက်လိုက်တဲ့ချိန်မှာပရိသတ်တွေလည်းအရင်အံ့ဩပါတယ်ပေါ့နော်ဆိုအခုကတော့ကြိုသိပြီးသားပါဘောလေးဒီမင်းညညတိဝင်းညညတော့ကြိုတိရတင်မှာဆိုတော့ကြိုတိရပါတော့ဝင်းညမှာအဲ့လုံးမှာတော့ကျွန်တော်မသိဘူးအဲ့ဟာဆိုတော့ဒီလိုမျိုးလေးအေးလုံပေးရပုံမှာအခုရဲ့ feel အဲ့ဒီနေရာခံစားချက်လေးပေါ့အခုဗီဒီယိုထဲမှာကြည့်ရတာလေးတော်တော်လေးပျော်နေတဲ့ပုံလေးပေါ့ပြောဆိုတော့ဟုတ်အဲ့ဒါလေးပြောပြပေးပါအဲ့ဒီနေရာခံစားချက်ကကျွန်တော်တို့အဲ့ကျွန်တော်မွေးနေမတိုင်နေရှေ့တစ်ပတ်မှာတစ်ပတ်လုံးပြီးပါရင်ဖြစ်နေအော်ဘာလို့ဒီတိုင်းရင်ဖြစ်နေလဲဟာပေါ့ကျွန်တော်ကခွေနဲ့ပတ်သက်ပြီးတော့အဲ့လိုတွေးကြရတယ်ရှုပ်တယ်ဗျာနောက်ပြီးတော့ကျွန်တော်အိမ်ပြန်ရင်တော့မနာဘူးမှာ fan တွေပရိသတ်တွေဒီ family တွေကကျွန်တော်ဟို messenger ကပြောရတဲ့ဟာကကျွန်တော်အိမ်ပြန်ရောက်တဲ့အချိန်ကျွန်တော်ဟိုနားယူမဲ့အချိန်ကျရင်လည်းကျွန်တော်က complaint တွေလာသမျှတော့လဲ reply ပြန်ရတာရှိတယ်နောက်နေ့မနေ့ဘာလုပ်ရမယ်ဆိုတာရှိမယ်အဲ့ဒါကြီးစဉ်းစားရချိန်မှာသူနဲ့ဆိုအချိန်မပေးနိုင်ခြင်းဘာညာလဲရန်ထဖြစ်တော့ဟုတ်
ยังท้าพี่เราดูว่าเนี่ยเราปูนี่เท่าไหร่เนาะปูนี่ไอ้นี่อะไรแต่เราพามวันนี้เราเลยพามาเล่าดอกอู้ตั้งเงินเยอะนี่เลยมาช่วยเราขวามาช่วยเราขวาไม่ใช่ไม่ใช่กูเนี่ยว้าวเราช่วยเราน้ำมาเลยคุยทอดดันเนี่ยบอกว่าดีปีไม่หมดอันหลุดจุยท่าแล้วไม่หมดตัวจุยแบบบางอย่างบ้านเราเดินจุยกันอย่างเลยมันดีอยู่เนาะตู้ใหญ่มาเล่าจ้าไม่หมดไอ้ตัวไม่หมดตัวยาวดอกก้าวเช็ดเช็ดสีกันเนี่ยตาตาเลยไอ้เราไอ้เนี่ยหลุดไปลงไม่เอาเดี๋ยวจะมีลงที่ใบปัดตัวกูกูเลยกูกูเลยพี่ก็อะไรพ่นปลาไอ้ดาเว้ยอ่ะจนเราเลยดูอ่างโอ้ห่าวเนาะอ่างโอ้ห่าวเว้ยดิจนเราตะเกยอ่างโอ้ห่าวไอ้ห่าวตรุบลุลุทํามั้ยเฮ้เฉยๆมาบลุยังตั้วลุทํามั้ยจนเราไม่ตีอ่ะพี่ก็ป้องเจ็ดนะเออดิก็ป้าเนี่ยเฉยๆมาบลุลุป้าเลยสาดิก็ตรุทําป้าเลยอ่ะกูเนเน่เปียวๆอ่ะเอ้ยบลุนี่ก็ปูกัดเลยเดี๋ยวแม่นานี้ไปแล้วเดี๋ยวแม่ลาจ้ะนะมันยังอะไรไม่ผิดเออจ๋าเนี่ยมาไอ้ชะบอกก็นี่ล่ะပြောတော့ตัวสู้มั้ยสู้ฮู้ล่ะสู้อย่างน้อยอ่ะเนเน่ป้าတော့ဖြစ်တယ်ဗောဒါမှမสู้ဘူးဗောเนาะสรุปกุญญันแท้ကိုขอลาခဲ့มั้ยไอ้လို3ယောက်လုံးจําเลยสรุปอ่ะมาสละတော့ကျွန်တော်တကယ်တော့ခေါင်းတော်တော်ကြီးနေပါဘာလို့ပြောတာကွာ။ဒါလည်းပြောတော့ပါလေ။သူကြီးပြောတယ်အဲဒီတိုင်းပဲ။ကျွန်တော်ကိုညာတဲ့ကပုံစံတည်းရတယ်။အာငါတို့ဘယ်လိုလုပ်ကြမလဲ။ဘာလဲ။ဘာရကွာဆင်မြောင်ကြည့်လုပ်ကြမယ်ဆိုတဲ့မှာနဲ့ကျွန်တော်တို့ဒီအဖေကနေပြီးတော့ဒီချင်းတီးရဲ့ software နဲ့ piano call လေးချပြီးတော့အဲ့လိုမျိုးပေါ့နော်ကျွန်တော်ရှောက်ညင်းကြည့်ပြီးဟိုထဲဒီထဲအရင်ကကိုညာတဲ့အတန်နဲ့တွင်းပြီးတော့သူ့ကိုတပတ်မဟုတ်3-4ရက်လောက်အလွတ်ချက်ခိုင်းပြီးတော့မှပြန်လာတွင်းအဲ့မှာပြည့်ကျွန်တော်တို့အဲ့အခွင့်မထွက်ခင်ဆိုတော့တခြားအလုပ်တွေဒီအော် live ဆိုရဲအားလည်းရှိရဲ့ကျွန်တော်လုပ်နေလည်းရှိတယ်ဘာလို့လဲဆိုတော့အဲအရင်ကနေကျွန်တော်တို့ချိန်တာအာဟိုပါဘောတော့တောက်ကြနေညနေ9နာရီတွေ့ကြမယ်တော့ကျွန်တော်တို့ဒီဟာအတွက်လိုအပ်တာတွေလုပ်ကြမယ်ဆိုโอเคဆိုပြီးဖုန်းချအောင်ကြည့်ကိုရဲဟဲ့9နာရီအားလာတော့အားပါလေကိုဘာလို့လဲကျွန်တော် live ရာတယ်လုပ်ကြမယ်ဟောဟုတ်ကဲ့ဟုတ်ပါဦးပြန်ပြောကျွန်တော်အားရပါတော့ကျွန်တော်ပြီကျွန်တော်ကိုညံထက်နဲ့လဲအဆက်အသွယ်လုပ်တဲ့အချိန်မှာကျွန်တော်ဆက်လိုက်နေမှာဟဲ့အောင်ခဏနေရဲရောက်အိမ်မှာငါခဏနောက်မှပြန်ဆက်မယ်အဲ့လိုမျိုးပဲအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးတော်တော်လေးကိုလုပ်လိုက်ရတယ်ပြီးတော့အချိန်ကြီးချိန်ရတာလဲတော်တော်ခက်တယ်ကိုညံထက်ကမအားကျွန်တော်ကမအားเออมาอะไรမျိုးเนี่ยตะเชยไม่ย้ายอ่ะอะไรนาวสงเฉิงมาไปลงได้อ่ะพออะไรพอตรุย้ายได้เฉิงนี่อาจารย์เนี่ยไปย้ายตาอ่ะเราเมนเซซวยบาญาลงไปแล้วตะเชยไอ้กูย้ายอ่ะ16เนี่ยเนาะ16เนี่ย19เนี่ยญามาตะเชยชอบไปแล้วอ่ะเดี๋ยวว่าอาจารย์เนี่ยยกเนกัดไปแล้วไอ้ลงอ่ะอะไรดิรันไลน์อ่ะทําไมกูลงไปอ่ะเลยตะเชยใจจ๋าเนาะแชร์แล้วแชร์จ๋าอํานวยไปตะเชยอ่ะเดี๋ยวถ้าตีอ่ะเราถองเน้อส่วนนี้ขอพี่แล้วเราตีพี่แล้วโลว์อัพไลน์นี่เราผิดเลยป่ะอะไรเหมือนอ่ะเฟรนด์ก็เราชะไล่ตาโอเคคุณญาติเราตีเหมือนเนี่ยโลว์อ่ะสู้ปูพี่ขับโอเคดีมากเลยพูดเนี่ยเสร็จนี่ไปเลยอะลุดิด้วยสรอ่ะเดี๋ยวว่าคุณญาติทางของเราอ่ะดีขวยเนี่ยมันปัดแต่เนี่ยญาติโอเคๆปูพี่แล้วตะช้าหลุส่วนเนี่ยเราจี้แจ่ลงนี่เลยอ่ะช่อได้เลยอ่ะตะช้าหลุกูอ่ะคราวนี้เจ้าไอ้นับหลุอ่ะช่อลงไปอ่ะเอียอ่ะเราเราช่อลงเทเลยอ่ะตอนไตปัดเนี่ยจ๋าได้มั้ยดีมากเลยดีมากเลยเราผิดอ่ะจ้ะတော့ไอ้ตลอดด้วยมั้ยญาติแท้ก็คือมูไม่แม่นอูเนี่ยก็บลีดเนี่ยบลีดเนี่ยตลอดนี่ก็บลีดมาสึกก็คู่ล่ะใช่ป่ะที่ก็มาแล้วไม่รู้ป่ะญาติเออไอ้ตัวนี้ลงเนี่ยฟงตะลงเนี่ยปุ๊บปุ๊บเปียวๆเปียวๆเนี่ยตลอดกูตั้วอยู่อ่ะญาติลงๆจะไปลงมั้ยไม่แน่เนี่ยมาลงมั้ยไอ้หลุเปียวตู้ก็เลยอ้าไม่อยากเปียวแล้วต้องจ่ามาตัวเราไอ้ไอ้จี้จี้อ่ะเนี่ยตัวเราไม่ติดอยู่โอเคป่ะพี่ก็ดีเอ๊ะเนี่ยเซอร์ไพรส์ทะชินเลยเว้ยป่ะเนาะดีทะชินเลยมาป่ะทะชินเสียพวกก็เลยกูยังอยากให้นำเมจี้พี่ตาทะชินนี่แหละဖြစ်တယ်ต่อไปแล้วกูสีท่านี่แหละยังไล่ขับมุชิเลยสอกูโหลนี้ซินซาพี่แล้วลงไปဖြစ်ตัวละอ่ะอดิก็တော့ तू อ่ะเอ๊ะซะลาแกเลซีเนี่ยเอาปุ๊บตรงนี้จ้ะล่ะกูใจทะชินเนี่ยอายเลยเล็กๆไอ้เปียวไอ้เปียวไปอายเลยไอ้กูไม่ป่าวทะชินเนี่ยมาป่าไอ้20จอ30รอบสิไอ้แท้มาเราอ่ะเปลี่ยนอยู่อ่ะเออ arrange เนี่ยไลน์แม่หาเลยเปลี่ยนพี่แล้วฉะยีพี่แล้วอดิก็เนี่ยไอ้เราမျိုးตัวกีตาร์ก็ตะคู่ไอ้มาวินออกโซโล่ได้หา5บุ6บุแล้วก็ตะคู่สีไล่ได้พี่ตัวก็ก็ราวด์2คู่ปล่อยไล่ได้แล้วนาวราวด์มาวินแม่หาตะคู่ไอ้เหมือน2คู่สีพี่แล้วเราแท่พี่ลงไล่อ่ะบ่ไอ้ damage อําเภอเนี่ยกุญญันแท้เนี่ยเราสะลุถ่าตรงอ่ะไอ้แท้ปูพี่ชุบทุ้ยอ่ะชุบทุ้ยแล้วไอ้โซได้หานี่อ่ะตะบงตะบงตะกูก็ไอ้ควาดอ่ะอย่าอย่าบ่ तू ก็เราปะ YouTube อ่ะดิ cover ซวยหลุยหานี่ล่ะตัวก็เราสกีปะไอ้ไอ้เราก็ไม่ซ่าเราจะเอาไปมาเราแล้วตะคาไม่ลงตะชินตะบงฝันนี้ส่วนညံလို့ပြလိုက်လေရဒါကြတော့တချင်းနဲ့အများကြီးတဘုတ်တည်းပြင်အောင်လောက်ရမှာဆိုတော်တော်ကြီးကိုအဲခေါင်းစားဒါပေမဲ့လောက်လိုက်တော့အဆင်ပြေသွားတော့ဒါ challenge တခုဖြစ်တယ်ပေါ့နော်ဆိုတော့တော်တော်လေးပျော်ဖို့ခေါင်းနေပေါ့ပြန်နားထောင်ကြည့်ရောပြန်ကြည့်ရော video လေးအော်လို့ဟိုဒီလောက်တောင်အဆင်ပြေသွားတယ်လို့မထင်ထားဘူးပေါ့နော်တွင်းတော့ကလည်းဟိုလိုမကြိုက်ဘူးလို့တွင်းနေတယ်တိုင်းနေပတ်နေကြတယ်လို့မျိုးပြောအကူညာတဲ့ harmony ရေး like အဲ့လိုအမျိုးစုံတော့အမျိုးစုံကြိုးခုံပြီးတော့အပြင်နဲ့၃ခါလောက်ပြင်လိုက်ရတယ်အဲ့လိုဘာလို့
เออจนเราไอ้กูเย่ของสุดเลยอาเย่อาเย่รู้ป่าวชูร้อนเท่าไรทำไมโมอะไรอย่างตัวนี้ขึ้นตุ๊ดใจเนี่ยอย่างนี้พี่ว่าชีเรียบอะไรเออชีมาสุดชีมาสุดตะวีทูสุดไอ้เนี่ยตุ๊ดสุดอะไรอย่างมิงลี่นี่จะตะวีทูอะไรพี่อะไรอย่างนี้ไม่รู้เนาะชูร้อนส่งสุดแล้วพี่ว่าพี่เนี่ยกระดิบยันแล้วพี่ว่าใหญ่เลยอ่ะโอเคอะมาเรียรออายไปแล้วนะปะทะไปโอเคครับอกูอนิเนี่ยอ๋อถ้ากูกำมาเรียกูตะชินนี่โดเปลี่ยนซูราอูจ้าแล้วพี่อีอ่ะดีเนี่ยเว้ยให้ไหนดูไม่ห่มกูจ้าปะทะเนี่ยดูจู้ซ่าท่าแล้วเปลี่ยนจ้าในเฉยมากูเปลี่ยนเนี่ยจะไม่รู้เนี่ยนะကျွန်တော်အဲ့ကျွန်တော်အဲ့ခိုင်းတဲ့မှာတယောက်တည်းထားပြီးတော့အဲ့ဗီဒီယိုဖွင့်ပြရဲ့အချိန်မှာသူရပါတယ်ထွက်သွားပါနဲ့စားတာထင်တယ်အဲ့ဒါဟုတ်ဟုတ်တယ်ဆူတောင်းနေပါလေသူတချင်းဆိုတယ်ဗောဟာဟိုသူ့ဟိုငါစားရတဲ့တချင်းဆိုတာကြီးကြည့်မို့ပြောတယ်တချင်းဆိုသေးခြင်းတယ်ဗောနော်ကျွန်တော်သူရေးပေးခြင်းတာဗျာအဲ့လိုစိတ်ရှိတော့อ๋อผมซื้อบ่ก้าวเนี่ยบ่เนาะอ๋อดีทะเชลิตูสู่ท่าพี่ๆเฮ้ยเนาะตะบู่ชะชินเปียงอ๋อฮะพี่ๆเนาะจริงๆเนาะ2จ้องแล้วสู่พี่เนาะตะบู่เปียงมาเปียฮะบ่ดูลุท่าแล้วบ่เนาะจนดีกะผิดตาอะฮะโอเคโหทะเชลิตะบู่กูทะเชลิตะบู่กูโหโซดัดตะโหลเลยสู่พี่แล้วย้ายไล่พวกอ่ะล้วยเลยครับโซดัดตะโหลเลยสู่ไอ้หลุမျိုးนี้ซะได้จริงเปียฮะตูนอกเปิมาบ่ดูมะชีเนี่ยอ่ะเนี่ยพี่ว่าอะดิวิดีโอย้ายจอดไรเตอร์ไปไอ้แซดดิไปฮะงาบินหน้าอกนี่ไปย้ายครับพี่ไอ้เฉยมาแล้วเจอรีคอร์ดอยู่เนี่ยแล้วเจออกูไปไล่ย้ายไปเนี่ยทีน่ะครับเจอจี้เนี่ยจี้ได้จอย้ายได้กองแล้วเจอไม่อยากกองยิ้มแซดจีฮะซัพพลายเมย์ย้ายจ๋าเลยตรุไปไล่ย้ายไอ้เนี่ยဆိုอย่าอารมณ์อ่ะเจอมีเมียนเหมียวกองอ่ะซัพพลายဖြစ်เนี่ยครับตรุลาเมย์แล้วตรุลาเมย์มันแล้วเจอไม่ติดเจอมวยนี่โหอจีนชုံးแม้ป่ะเนาะยังไม่ลุบတော့เลยพี่แล้วเกมมูดดิบาพี่แล้วตรุนี่อกลงชื่อเนี่ยอารมณ์อ่ะชี้แล้วเปล่าป่ะเนาะตลอดมูว่าเลยเนี่ย3นาที2นาทีจ่อว่าเลยครับโอเคครับโอเคป่ะเออแล้วทีนี้ญาติเราก็เปล่าชะมั้ยซีซั่นนี้มาถ้าตลอดม้อแล้วม้อว่าอีกทีเนาะสกายก็เปล่าจ้ะยังเลยเปล่าจ้ะแล้วเออเจซุแล้วอ้ายติดมาได้ญาติเราซีซั่นนี้มาถ้ายกพี่แล้วอะคือโหลမျိုးเปล่าไปได้เจซุติดมาได้ใช่โอเคป่ะใช่เจซุมาโอเค